2013ခုနှစ်မြန်မာနိုင်ငံတရားစီရင်တော့စာမျက်နှာနံပါတ်132ဦးတိန်ထေးနှင့်ဦးတန်းလွင် E- စီရင်တော့အော်ဒီယိုဘွတ်ကိုအထက်တန်းရှင်းနေဦးအောင်ခိုင်ဦးအထက်တန်းရှင်းနေဒေါ်ပြည့်ဖြိုးနှင့်တရားလွှတ်တော်ရှေ့နေဦးထိန်လင်းဦးရိုးမီသားစုမှစီစဉ်ဆောင်ရွက်ပြီးဒေါ်မြသူဝေမှထကြခြင်းဖြစ်ပါသည် တေယမအထူးအယူကံမှုပြီတော်စုတရားသူကြီးချုပ်ဥထွန်ထွန်ဦးပြီတော်စုတရားလွှတ်တော်ချုပ်တရားသူကြီးများဖြစ်ကြသောဥတာထေဥဆိုညွတ်ဥမြသိမ့်ဥမြင့်အောင်ဥအောင်စောသိမ့်နှင့်ဥမြင့်ဟန်တို့ရှေ့တွင်ဥသိမ့်ထေနှင့်ဥတန်းလွင်အဆူဆဲလုပ်ငန်းဖြစ်ကြောင်းဆုံးဖြတ်ရန်လိုအပ်သည့်အထာဝတ်ထာတေယမကျင့်ထုံးဥပဒေအမိန့်20 ၄၅အရာအဆူဆက်လုပ်ငန်းကိုဖျက်သိမ်း၍ဆင်းရဲရှင်းလင်းပေးစေလိုမှုတွင်ခြားမရမိဒီဂရီဆုံးဖြတ်ချက်မူလယုံတည်းလျေလို့နှင့်တရားပြိုင်တို့သည်ရေးတန်းစက်ရုံလုပ်ငန်းကိုအဆူဆက်လုတ်ကင်ရင်းဟုံမဟုတ်ကိုတတ်ဆိုင်သည့်အကြောင်းချင်းရာအလုံးပေါင်းဆက်ပြီးပေါ်လွင်သည့်တဝှနစ်တဝူးအမှန်တကယ်ဆက်ဆံလုတ်ကင်ပုံကိုအထာဝထာပြုစီစေရမည်ဖြစ်သည် အချင်းဖြစ်ရေတန်းဆက်ယုံလုပ်ငန်းတွင်ရေတန်းဆက်ဝဲယူခြင်းလုပ်ငန်း lainzin စသည်တို့တွင်တရပြိုင်ဤဇနီးအမိပေါယုံများဖြင့်၎င်းတခုတည်းလုကင်သောလုပ်ငန်းဟုမှတ်ယူနိုင်မည်မဟုတ်ချေတရလိုတရပြိုင်တို့ဤအသောဘာလုပ်ငန်းလုကင်ခြင်းတွင်အမှန်တကယ်ဆက်စပ်လုကင်ပုံများကိုတည့်တေခန့်ချက်များအပေါ်အထဝတ်သားပြုဆုံးဖြတ်ရမည်ဖြစ်သည်ထမှန်ဆုံးဖြတ်ချက် တေယမာကျင့်ထုံးဥပရေအမိန်၂၀နေဥပရေ၅၅တွင်အဆူဆက်လုံငန်းတို့ခုကိုဖြတ်သိမ်းပေးစေရန်ဒုမဟုတ်အဆူဆက်လုံငန်းဤစင်းကိုကောက်ယူရှင်းလင်းပေးစေရန်စွဲဆိုသောအမှုတွင်အဆူဆက်များညီတိအချိုးဖြင့်ရရှိတိုင်ကြောင်းဆုံးဖြတ်၍ညီတိနေ၌ဖြတ်သိမ်းချောင်းပေါ်ပြပြီးစင်းများကောက်ယူရန်နှင့်အခြားဆောင်ရွက်ရန်ရှိသည်တို့ကိုဆောင်ရွက်ရန်အမိန်ချမှတ်ရမည်ဟု ပြဋ္ဌာန်းထားသည့်ပဏာမဒီဂရီပုံစံမှာတယမချင်းထုံးဥရေနောက်ဆက်တွဲကားကြီးပုံစံအမှတ်16ဖြစ်သည်ထက်မှန်ဆုံးဖြတ်ချက်မူလမှုသည်အစူးစက်လုံငန်းအုပ်ရေပုံမှ43အရနုဒိစာပေးဖို့ခြင်းမရှိဘဲအစူးစက်လုံငန်းကိုဖြတ်သိမ်း၍စည်ရင်းရှင်းလင်းခွဲဝေပေးစီလိုမှုဖြစ်တော်ကြောက်မူလယုံကဒီဂရီချမှတ်သည့်နေမှာစာပြုပ်၍ အစူးဆဲလုပ်ငန်းကိုဖြတ်သိမ်းကြောင်းဈေးညရန်ဖြစ်ပါလျက်မူလရုံးကပဏာမဒီဂရီတွင်တရေလိုကအစူးဆဲလုပ်ကိုင်ရေမပြုတော့သည့်နှစ်ထောင်ရှစ်ခုနှစ်တလ31ရ年ဤမှာဆ၍အစူးဆဲလုပ်ငန်းကိုဖြတ်သိမ်းကြောင်းဈေးညခဲ့ခြင်းဒီ၎င်းပဏာမဒီဂရီကိုတတ်မှတ်ထားသည့်ပုံစံဖြင့်ခြားမှတ်ရန်ဖြစ်ပါလျက်တရမပုံစံအမှတ်63ဖြင့်ခြားမှတ်ခဲ့ခြင်းဒီ၎င်း နိလံမကြာမှုဖြစ်ကြောင်းတွေးရှိရာသည်အယူကံတရလုအတွက်ဥသိန်းကြီးတရားလွတော်ရှိနေအယူကံတရပြိုင်အတွက်ဥသန်းအောင်တရားလွတော်ရှိနေအေယဝရီတိုင်းဒေသကြီးတရားယုံ၂၀၉၂ခုနှစ်တရားမကြီးမှုအမှတ်၇တွင်တရားလုဥသိန်းထေးကဥသန်းလွင်နှင့်ဇနီးဒေါ်ကြည်ကြည်သိန်းတို့အပေါ်အစွန်းစက်လုံကမ်းကိုဖျက်သိမ်း၍ စည်ရှင်ရှင်လေးခွဲဝေပေးစီလိုမှုဆွဲဆိုသည့်အမှုအတွက်တရားပြိုင်တော်ကြီးကြီးသိန်းွယ်လွန်ခဲ့တဲ့ဖြင့်တရားမကျင်ထုံးဥပဒေမင်း၂နှစ်၄ဥပဒေ၂ရာတရားပြိုင်ဦးတန်းလွှရဘော်တွင်သာအမှုကိုဆက်လက်ဆောင်ရွက်ခဲ့သည်တိုင်ဒိတာကြီးတရားယုံကခေါက်ဖလာဝါအစွတ်တောက်ရည်တန်းဆက်ယုံလုပ်ငန်းကို၂၀၀၈ခုနှစ်တက်လ၃၁ရက်နေ့တွင်ဖြတ်သိမ်းကြောင်းကြေညာ၍တရားလိုနှင့်တရားပြိုင်တို့သည် မိမိတို့အသေးဝင်ထားသောမာတီငွေများဤအချို့အတိုင်းစည်ရင်ရှင်းလင်းခွဲဝေယာယူကြစေရန်ပဏာမဒီဂရီချမှတ်ခဲ့သည့်အဆိုပါစည်ရင်ချက်နှင့်ဒီဂရီအပေါ်ဦးတန်းလွှင်ကမချေနှဲ့သဖြင့်အေယာဝရီတိုင်းဒေသကြီးတရားလွှတ်တော်သို့၂၀၁၁ခုနှစ်တရားမပထမအယူခံမှုအမှတ်၂၇ဖြင့်အယူခံတင်သွင်းရာအောင်မြင်မှုမရရှိ၍ပြည်တော်စုတရားလွှတ်တော်ချုပ်သို့၂၀၁၂ခုနှစ် တေယမဒုတိယအယူကံမှုအမတ်920ဖြင့်ဆက်လက်အယူကံဝင်ရောက်သည်ပြီတော်စုတရားလွတ်တော်ချုပ်ကအယူကံမှုကိုခွင့်ပြုပြီးတေရလိုဥသိမ်းထေးဆဲဆိုသောအမှုကိုဇေယိန်နှင့်တကွပါလက်ခဲ့သည်ထို့ကြောင့်တေရလိုဥသိမ်းထေးကအထူးအယူကံဝင်တွင်တွင်ယံပြီတော်စုတရားလွတ်တော်ချုပ်တို့၂012ခုနှစ်တေယမအထွေရွေလျှောက်လွာအထူးအမတ်159တွင်ရှောက်ထားသောအခါ အောက်ပါပြဒနာကိုစုံကြီးခုံရုံးဖြင့်စီစစ်ကြားနာယဉ်အထူးယူကန်ဝင်ခွင့်ပြုခဲ့သည်ဧရာဝတီတိုင်းဒေသကြီးတရားရုံးနှင့်ဧရာဝတီတိုင်းဒေသကြီးတရားလွှတ်တော်တို့ကတရားလိုနှင့်တရားပြိုင်တို့သည်ခိုးဖလာဝါတောက်ရေးတန်းစက်ရုံလုပ်ငန်းကိုအစူးစက်လုပ်ငန်းအဖြစ်လောက်ခံရေးကြားကြောင်းတက်သောတဲ့ကောက်ယူစုံပြတ်ထားခြင်းကိုပြည်တော်စုတရားလွှတ်တော်ချုပ်ကအယူခံမှုတွင် ဝင်ရွှဆွဲဖက်ပေဖြက်ခဲ့ခြင်းမှာဥရေနှင်းညီမကြီးအယူကန်တရလိုဤရှိနေကမူလာဧယာဝရီတိုင်းတိသာကြီးတရားယုံသည်မူလာယုံတရလိုနှင့်တရားပြိုင်တို့အကြားခူးဖလာဝါတောက်ရည်တန်းစက်ယုံလုပ်ငန်းကိုနှစ်ဦးတဘောတူအဆူဆက်လုပ်ငန်းအဖြစ်လौကိုင်းခဲ့ကြကြသောကိုတရားပြိုင်ဦးတန်းလွန်အားပြန်လ່ນမေးမြန်းရာတွင်ထွက်ဆိုချက်တက်သေးများဤထွက်ဆိုချက် မာယကယုံတွင်ညဉ့်၌ဆွေးနွေးချက်မတမ်းများနှင့်အစူးစက်လုံငန်းအုပ်ရေပုံမလေးပုံမ၆ပါပြဋ္ဌာန်းချက်တို့ကိုပြေစုံစွာသုံးသက်ဆုံးဖြတ်ခဲ့ကြောင်းပထမအယူကံယုံဖြစ်သည့်အေယဝရီတိုင်းဒေသကြီးတရားလှတော်မှလည်းမူလယုံဤသုံးသက်ချက်များအဘောပြေစုံစွာထောက်ပြ၍ယင်းချက်အမှတ်၈အဘောတရားလိုနှင့်တရားပြိုင်တို့နဝုသောဘတူ သုဆာလုပ်ငန်းလုက္ခံခဲ့ကြသီမှာမှန်ကန်ကြောင်ဖြေဆူဆုံးဖြတ်ချက်တီမှာရင်ခြင်းမရှိဟုတေတဘောတဲ့ကောက်ယူဆုံးဖြတ်ခဲ ल ल ့ကြောင်ယင်းတို့တက်သေးထွက်ချက်များအပေါ်အကြောင်းရှင်းဟာနေပသက်၍တေတဘောတဲ့ဆုံးဖြတ်ခဲ့ခြင်းကိုပြီတော်စုတရားလွတ်တော်ချုပ်ကဝင်ရောက်ဆဘက်ခြင်းသည်မောင်းလှပါနှစ်နှစ်ဒေါမမလေးအမှုဦးချစ်ဒေါမမညို့နှစ်ဒေါပြင်းမျိုးလက်တူဤကိုစလေနှစ် ကိုယ်ဝင်းမြင့်ပါကိုအမှုတို့ပါလမ်းညွန်ချက်ကိုစန့်ကျင်ဆုံးဖြတ်ရယောက်ကြောင်းဤတော်စုတရားလွတ်တော်ချုပ်ကအစူးဆဲလုံငန်းအုပ်ရေပုံမှလေး၅6ပါပြဋ္ဌန်းချက်များနှင့်ညီညွတ်ခြင်းမရှိဟုသုံးသတ်ရာတွင်မူလယုံနှင့်ပထမ यु ဂံယုံတို့၏ယင်းဥပရေပုံမှ5 6နှင့်ပသက်၍သုံးသတ်ချက်များအပေါ်မြည်တို့အမာတွင်သုံးသက်ကြောင့်တိကျစွာ သောပြနိုင်ခြင်းမရှိဘဲဝင်ရောက်ဆွဖက်ခဲ့ခြင်းဖြစ်၍စီရင်တုံးလန်းညုံများနှင့်စံကျင်နေကြောင်းဥပိ္ပာနှင့်နှင့်ဥပါတိပနှင့်အမှုတန်အင်းစွမ်းခေါ်တန်အင်းချွန်းခေါ်ဥကြမင်းနှင့်ဒေါကလေးမခေါ်ဒေါကျင်ရင်အမှုတို့အယအကြောင်းဖြစ်ရာနှင့်ပသက်၍ပထမအယူကံယုံဤဆုံးဖြတ်ချက်ကိုတတိယအထဝထာလုံးဝမရှိမှသာဒုမဟုတ်ဥပရေသောတရရောက်သည့်ချွတ်ချော်မှုရှိမှသာ ဒုတိယအယူကန်ဝင်၌ဝင်ရောက်ဆက်ဖက်ခွင်းရှိကြ။တို့ဖြစ်၍ဤအတူအယူကန်မှုကိုခွင့်ပြုပြီးပိရာစုတရားလွတ်တော်ချုပ်ဤစီရင်ချက်နှင့်အဒီဂရီကိုပြေပြက်ကမူလယုံနှင့်အေယဝရတိုင်းဒေသကြီးတရားလွတ်တော်တို့ဤစီရင်ချက်နှင့်အဒီဂရီကိုပြန်လည်အတည်ပြုတင်ကြောင်းလျှောက်လဲတင်ပြသည်။အယူကန်တရားပြိုင်ဤရှင်းနေကမူလယုံနှင့်ပထမအယူကန်ယုံတို့သည် တေရလိုနှင့်တေရပြိုင်တို့အစူးစက်လုံငန်းအဖြစ်လောကငိုင်ချောင်းဆုံးဖြတ်ရာတွင်တေရလိုဘက်မှတက်တည်များ၏ရေဘူးရွှတ်ဆူခြင်းများအပေါ်မူတီဆုံးဖြတ်ခဲ့ခြင်းဖြစ်ပြီးတေရပြိုင်ဘက်မှအစူးစက်လုံငန်းမဟုတ်ကြောင်းထင်ရှားစေသည့်တက်တည်ကန်စာမှတ်တမ်းများကိုထည့်သွင်းစင်စားခဲ့ခြင်းမရှိသီမှနှာရင်းနေသောကြောင့်ဒုတိယအယူကန်ရုံးမှပြင်ဆင်ဆုံးဖြတ်ခဲ့ခြင်းဖြစ်ကြောင်းတေရလိုက အဆူဆက်လုပ်ငန်းဟူထွတ်ဆူရာတွင်၎င်းဤထဲဝင်ငွေနှင့်ပတ်သက်၍ရှင်းလင်းထွတ်ဆူနိုင်ရင်းမရှိကြ။၎င်းစိုက်ထုံးငွေမှာကျပ်98သိန်းဟုထွတ်ဆူသော်လည်းတတိယအမှတ်ကားကြီးမှကားကြီး9အထိစည်ရင်းအရာစိုက်ထုံးငွေပေါင်းကျပ်439သိန်းဖြစ်သည်ကိုတရလုမှရှင်းလင်းထွတ်ဆူနိုင်ရင်းမရှိကြ။အဆူဆက်လုပ်ငန်းလိုက္ကိုင်းသည်ဆိုတော့လယ်ယုံလုပ်ငန်းလဲပက်ပြီးတစ်နှစ်ကြာကဈာမ စာကြ و, ه, ုပ်ပြုလုံရန်ဆောင်ရွက်ပေးရကြောင်းဥညာဝင်ဤထွက်ဆိုကြအရာပေါ်လွင်သည်ဖြင့်တရားလိုနှင့်တရားပြိုင်တို့သည်ရေးတန်းဆက်ယုံလုပ်ငန်းကိုအစူဆက်လုပ်က ਾਇ ရန်သဘောတူညီချက်ပြုလုပ်ထားခြင်းမရှိကြောင်းထို့ပြင်အစူဆက်လုပ်ငန်းနှင့်ပတ်သက်၍စီရင်စရာများထားရှိခြင်းလည်းမရှိကြောင်းတည်တိကံအမှတ်ကားကြီးမှကားကြီး၅ ठी စီရင်များမှယခုအမှုတရားစွဲဆိုကဏ္ဍမှရေးဆွဲခြင်းဖြစ်ကြောင်းကို တေရလိုကိုယ်တိုင်းဝိခံထွတ်ဆူထားကြောင်တတေကံအမတ်ကားကြီးအယျငွေကြက်68သိန်းမှတေရပြိုင်ကချေးယူငွေဖြစ်သည်ဟုပေါ်ပေါက်ကြောင်မာယကယုံတွင်ညီနိုင်ကြက်မတ်တန်းတတေကံအမတ်ဇာကွဲတွင်ပါရှိကြများနှင်းဆက်လင်း၍မာယကယုံစီရီဥတိုက်ဆိုးဤပြန်လ່ນမေးယာတွင်ထွတ်ဆူကြများကိုထဲသွင်းစင်စားခြင်းမပြုဘဲရင်းမတ်တန်းပေါ်မူတည်၍အဆူဆက်လုံငန်းဖြစ်သည်ဟု ဆုံးဖြတ်ခဲ့ခြင်းမှာမှာရင်းကြောင့်ဟာဆမ်မာမုနှင့်မိုဟာမက်စာဒီပင်တာနှင့်အမှုတွင်အဆူဆက်လုပ်ငန်းကိုဖြတ်သိမ်း၍လုပ်ငန်းဆိုင်ရာစည်းရင်းရရှိရန်ဆွေးဆူသောအမှုတွင်ပဏာမဒီဂရီချမှတ်ရာ၌တရားမကျင်သောဥပဒေအမိန့်20နေဥပဒေ55အရာတရားရင်သည်အဆူဆက်များဤသည့်အချိုးဖြင့်ရ டை ကြောင်းဆုံးဖြတ်ရန်ဤသည့်နေ၌ထိုအဆူဆက်ကို ပြသိမ့်ပြီးဖြစ်ကြောင်းပေါ်ပြ၍စိရင်းများရောက်ယူရန်နှင့်အခြားဆောင်ရွက်ရန်ရှိသည်တို့ကိုဆောင်ရွက်ရန်အမိန့်ချမှတ်ရမည်ဟုထုံးဖွဲ့ထားသောကြောင့်မူလရုံးကပြဏာမဒီဂရီတွင်အစူဝင်းဒိုးဤအချူအဆားကိုတတ်မှတ်ပေးခြင်းမရှိသဖြင့်မှာရင်းကြောင်ညိုတိစာမပေးဘဲဆွဲဆိုသောအမှုဖြစ်သည်ဖြင့်ဒီဂရီချမှတ်သည့်နေ့တွင်မှအစူဆက်လုံငန်းဖြစ်သိမ့်ကြောင်ဒီဂရီချမှတ်ရမည်ဟု AIR 1924အလာအဘစ654အမှုတွင်လမ်းညွန်ထားရာမူလာယုံကတရလူဘတ်တင်ပြသည့်20ခုနှစ်တလ33ရက်နေ့တွင်ဖျက်သိမ်းကြောင်းအမိန့်ချမှတ်ခြင်းပြီးမှရွင်ကြောင်းတို့ဖြစ်၍ဤအတူယူကန်မှုကိုပါလက်တင်ကျောင်းဖြင့်လျှောက်လဲတင်ပြသည့်မူလာယုံတရလူနှင့်တရပြိုင်တို့သည်ခိုးဖလာဝါ ဧတံဆੈယုံလုပ်ငန်းကိုအစူးဆက်လုပ်ငန်းအဖြစ်လုက္ခံကြမြီမတီးယင်းငွေမြင်းများစီထဲဝင်းကြမြီလုပ်ငန်းများရရှိလာသောအကျိုးအမြတ်ဆုံရှုံနေတာမှုတို့ကိုမြီတို့ခွဲဝေရယူကြခံကြမြီစသည်ဖြင့်သဘောတူညီချက်စာချုပ်စာရန်ပြုလုပ်ထားခြင်းမရှိကြအောင်အမှုတွင်အငင်းမပွားပေါ်ပေါက်သည်မူလရုံးတရလောဤထွက်စုချက်နှင့်တရလောက မာယာကဥက္ကဋ္ဌထံတင်ပြစာတတိကံအမတ်ငါတို့အရာလေတေရလိုဘတ်မှစိုက်ထုံးငွေပေါင်းမှကျန်983ကျောအဖြစ်ကြောင့်တွေးရှိရသည်ထို့ပြင်တေရလိုသည်အချင်းပြည့်ရေတဲဆက်ယုံလုံငန်းတွင်ဆက်ယုံအစဝုံစာတင်တိသော့26ခုနှင့်6လ13ရက်နေ့ဆက်ယုံစာတင်လေပတ်သည့်29ခုနှင့်2လ22ရက်နေ့တို့မှ ၂၀၁ခုနှစ်တลาคม၃၁ရက်နေ့တိငွေချေးပါဝင်ခဲ့သီတာမက၎င်းကိုယ်တိုင်လုပ်ငန်းတွင်ပါဝင်ဆောင်ရွက်ခဲ့ကြောင်းဦးစိန်တောင်းလိုပြတိမတ်ယူကလေးအောင်လိုပြနှစ်တို့ဤထွတ်ဆူချက်များအရာတွေ့ရှိရသည်တရားရုံချုပ်ရှိနေဦးညဏ်ဝင်းလိုပြ၆ဤထွတ်ဆူချက်အရာရေးတန်းဆက်ယုံလေပတ်နေပြီဖြစ်၍၂၀၁ခုနှစ်နိုဆန်းပိုင်းတွင်အဆူဆက်လုပ်ငန်း စာချုပ်ချုပ်စုပေးရန်တရားလောကပြော၍စာချုပ်မူချံပြုစုပေးခဲ့ကြောင်းတရားလောဥသိင်းသေးနှင့်တရားပြိုင်ဥဒန်းလွင်တို့နှစ်ဦးလိုခြင်းသည့်အချက်အလက်များကိုထဲသွင်းရေးသားထားတော်လေနှစ်ဦးစိုက်ထုတ်ထားသောစရရင်များကိုရှင်းလင်းနိုင်ရန်မရှိသေးသဖြင့်တဝူးလျင်အချိုးအမြများစီထည့်ဝင်ကြောင်းစာချုပ်၌တတ်မှတ်မရခဲ့ကြောင်းတရားပြိုင်ဥဒန်းလွင်ဘက်မှစရရင်များကို သုံးကြိမ်တိုင်တောင်းတော်လဲမပေးနိုင်ခဲ့သဖြင့်စာချုပ်ချုပ်၍မရဖြစ်ခဲ့ရာကြောင့်ဖြင့်ထွက်ဆိုသည်ကိုတွေ့ရသည်မူလရုံးတည်ရလို့ဦးသိန်းထေတီတရပြိုင်ဦးတန်းလွင်ထံမှ AES transformer 100kVA 2လုံးကိုတံပိုးချက်320ဖြင့်တည်တေကံအမှတ်ကားကြီးစာချုပ်ချုပ်ဆို၍ဝယ်ယူခဲ့ရာတွင်ငွေချက်30သိန်းကိုပေးချေခဲ့ပြီး ကျက်သိန်း၁၃၀ပေးချေရန်ကြံရှိနေကြောင်းရင်းငွေကျက်သိန်း၁၃၀ဖြင့်ရေးတန်းစက်ရုံအစအဝအောင်းစောက်လုံးရန်လိုအပ်သောပစ္စည်းများကိုတရလူကဝယ်ယူပေးစေခဲ့ကြောင်းရေးတန်းစက်ရုံလုပ်ငန်းသည်အဆူဆက်လုပ်ငန်းမဟုတ်ကြောင်းတရလူထံမှချင်းငွေကျက်၈၃သိန်းခူပြန်လည်ပေးဆက်မည်ဖြစ်ကြောင်းဖြင့်တရပြိုင်ဦးတန်းလွှဲကထွက်ဆိုသည်တတိယကံအမတ် ကားကြီးမှကားကြီး၅ထီဆင်းငြားသည်တရလူဦးသိန်းထီက၎င်းဆိုင်ထုတ်ထားသောငွေများဖြစ်ကြောင်းပြောသည်။ဖြင့်ဦးမြင့်ကျော်အားဆင်းရင်းစစ်စစ်ရန်သဘောတူခဲ့ကြောင်းဖြင့်တရပြိုင်ကားထွက်ဆိုသည်ယင်းဆင်းငြားတွင်တတိယကံအမှတ်ကားကြီးမှကားကြီး၃ထီသည်ဦးစိန်တောင်းလိုပြတဲကင်တွင်၍သောဆင်းဖြစ်ပြီးစုစုပေါင်းငွေ၂၈၅သိန်း နာ9535ကျက်ဖြစ်ကြောင်းတတိကံအမတ်ဂါကြီးလေးမှဂါကြီးငါဆင်းမှဆင်းကိုင်းဖြစ်သူမယုကလျာအောင်လိုပြနှင့်တာဝင်ယူဆောင်ရွက်ခဲ့သောဆင်းဖြစ်ပြီးစုစုပေါင်းငွေ154သိန်းတပေါင်း4ကျက်ဖြစ်ကြောင်းတွေ့ရှိရသည်အသောဘာဆင်းများအယအရေပြိုင်ဦးတန်းလွင်ကတေရလိုထံမှထရန်းစဖော်မာဘူးရရန်ကြံွေး ၁၃၁၀ဂုံဒီယထိသာထုတ်ပေးခြင်းဖြစ်ကြောင်းနှင့်ခြေငွေ88သိန်းဖြစ်သည်ဟုဆိုရန်ခဲရင်ပေသည်မူလရုံးတရားပြိုင်ဦးတန်းလုံကရေးတန်းဆက်ယုံလုပ်ငန်းကိုတရလိုနှင့်အစူးဆက်လုပ်ငန်းရေမဟုတ်ဘဲ၎င်းတအူးတဲ့လုပ်ငန်းချင်းဖြစ်ကြောင်းကို၎င်းဤစနီးဒေါကြီးကြီးသိအမည်ဖြင့်လုပ်ငန်း lainzin ရေးတန်းဆက်ဝယ်ယူသည့်စာချုပ် စာသည်ဖြင့်စာမှတ်စာရန်တသက်ကံများတင်ပြထားသည်အစူးဆက်လုပ်ငန်းသဘောကိုအစူးဆက်လုပ်ငန်းအုပ်ရေပုံမလေး၅6တို့တွင်အောက်ပါအတိုင်းပြဋ္ဌာန်းထားသည်ပုံမလေးအစူးဆက်လုပ်ကင်ချင်းဆိုသည်မှာအလုံကားဖြစ်စေ၊ရင်းတို့အနက်မှတဝူးဦးကအလုံးအတွေ့ဖြစ်စေလုပ်ကင်ဆောင်ရွက်သည့်လုပ်ငန်းမှာ ယာရှိသည့်အမြဲငွေများကိုခွဲဝေယူရန်သဘောတူသူတို့တဦးနှင့်တူဆက်စံလောကရင်ကိုဆိုသည်ပုံမှန်အစူးဆက်လောကရင်ဆိုင်ရာဆက်စံလောကရင်သည်ပြိညာယဖြစ်ပေါ်လာခြင်းဖြစ်ပြီးအချိန်အနည်းမှဖြစ်ပေါ်လာခြင်းမဟုတ်ပုံမှန်6လူရစုမှအစူးဆက်လုပ်ငန်းဟုံးမဟုတ်တို့မဟုတ်တဦးဦးမှ အဆူဆက်လုပ်ငန်း၌အဆူဆက်ဝန်ဟုံမဟုတ်သုံးဖြက်ยาတွင်တက်ဆိုင်သောအကြောင်းချင်းยาအားလုံးကိုပေါင်းဆက်ပြီးပေါ်လွင်သည့်တ ữu နှစ်တ ữu အမှန်တကယ်ဆက်ဆံလောက်ကင်ပုံကိုအထဝတ္ထအပြုရမြီဒို့ဖြစ်၍မူလာယုံတရလိုနှင့်တရပြိုင်တို့သည်ရေတန်းဆက်ယုံလုပ်ငန်းကိုအဆူဆက်လောက်ကင်ရင်ဟုံမဟုတ်ကိုတက်ဆိုင်သည့်အကြောင်းချင်းยาအားလုံးပေါင်းဆက်ပြီး ပေါ်တွင်သည့်တအုနှစ်တအုအမှန်တကယ်ဆက်ဆံလৌကိုင်းမှုကိုအထဝထားပြုစီစေးရမည်ဖြစ်သည်အချင်းဖြစ်ရေတန်းဆက်ယုံလုပ်ငန်းတွင်ရေတန်းဆက်ဝဲယူခြင်းလုပ်ငန်း lain စဉ်စသည်တို့တွင်တရားပြိုင်ဤစနီးအမိပေါုံမျှဖြင့်၎င်းတအုတည်းလৌကိုင်းသောလုပ်ငန်းဟု၌ယူနိုင်မည်မဟုတ်ချေတရားလိုတရားပြိုင်တို့ဤအစိုးပါလုပ်ငန်းလৌကိုင်းခြင်းတွင် အမှန်တကယ်ဆက်စံလုံကိုင်းပုံများကိုတတေခံချက်များအပောအချဝချပြုစုံပြေရမည်ဖြစ်သည်အထက်ပါတေရလိုနှင့်တေရပြိုင်တို့ဤဆက်စံလုံကိုင်းပုံများကိုစီစည်းကြည့်လျင်တောက်ရေတန်းဆက်ယုံလုံငန်းကိုတေရလိုကငွေကြီးတာမက၎င်းကိုယ်တိုင်လုံငန်းတွင်ကြီးကျက်လုံကိုင်းကြသောပေါ်ပေါသည့်အပြင်နှဖက်စင်းများ ရှင်လင်းတင်ပြနိုင်ခြင်းမရှိသေးသည့်အတွက်ကြောင့်အစူဆက်လုံငန်းစာချုပ်မချုပ်ဆိုဖြစ်ခဲ့ကြောင်းပေါ်ပေါက်နေသည့်ဖြင့်တရားလိုနှင့်တရားပြိုင်တို့သည်အစူဆက်လုံငန်းလုက giành ကြခြင်းဖြစ်သည်ဟုမူလယုံနှင့်ပထမအယူကန်ယုံဖြစ်သောဧယာဝတီတိုင်းဒေသကြီးတရားလွှတ်တော်တို့ကတ定ဘောတဲ့ကောက်ယူဆုံးဖြတ်ခဲ့ကြခြင်းဖြစ်သည်အယူကန်ယုံဖြစ်သောပြည်တော်စုတရားလွှတ်တော်ချုပ်ကတရားလိုပြသက်သည့် ဥစိန်တောင်းတည်တရားပြိုင်ဥဒန်းလွင်ဤမยีဒေါတင်နေဝင်းနှင့်အစင်မပြေဖြစ်ပြီးရေတန်းဆက်ယုံမှထွက်လာသူဖြစ်သည့်ဖြင့်၎င်းဤထွက်ဆိုချက်မှတတိချမှန်သည်ဟုယူဆရန်ခဲရင်းကြောင်းတတိကံအမှတ်ခါကိုရေတန်းဆက်တီးဆောက်ရေးစာအုပ်တွင်တရားလိုဥသိမ့်သေးအမည်ဖြင့်ထုတ်ပေးခြင်းသည်အဆူဆဲလုတ်ကိုင်းသည့်အထဝတ္ထမဟုတ်ကြောင်းတတိကံအမှတ်ကြီးမှ ကားကြီးငါးထီးစည်ရင်းများသည့်အမှုမဖြစ်မီရေးဆွဲပြီးစည်ရင်းမှန်ကန်ကြောင်းတရားပြိုင်ကလက်မှတ်ရေးထိုးထားခြင်းမရှိ၍ယင်းစည်ရင်းပါငွေများသည့်အစူဆက်လုပ်ငန်းအတွက်တရားလိုစိုက်ထုတ်ကုန်ကျငွေဖြစ်သည်ဟုတတိချမှတ်ယူနိုင်ရဲမရှိကြောင်းဖြင့်အစိုးပါတည်ထခင်ချက်နှင့်တည်ထခင်အမှတ်ကားကြီးမှကားကြီးငါးပါစည်ရင်းများကိုယုံကြည်လက်ခံခြင်းမရှိဘဲ တရလုနှင့်တရပြိုင်တို့သည်အစူဆက်လုပ်ငန်းလုပ်က ਾਇ င်မဟုတ်တရပြိုင်ဤရေတန်းစက်ယုံလုပ်ငန်းတွင်တရလုစိုက်ထဲငွေများပြန်ရရန်အီအမှုဆွေးဆူခြင်းသာဖြစ်သည်ဟုအကြောင်းချင်းရာအဘေါ်ကွဲလွဲဆုံးဖြတ်ခဲ့ခြင်းဖြစ်သည်။အောင်ယုံနေုံလုံကအကြောင်းချင်းရာဘေါ်တွင်တပ်ဘောတဲ့ချမှတ်ထားသောအမိန့်ကိုဒုတိယအယူခံရုံးအနေဖြင့် ဝင်ရောက်ဆွဖက်ရန်အကြောင်းမရှိထိုကဲ့သို့တဘောတဲချမှတ်ခဲ့သောအမိတ်မှအလွန့်အလွန့်မှားရင်းပြီးတရားမျှတမှုလွန်စွာကင်းမဲ့နေမှသာလျှင်ဝင်ရောက်ဆွဖက်နိုင်မည်။မောင်းလှပားနှစ်နှင့်ဒေါမမာလီအမှု၊နရိန်စင်ခေါ်ကရန်စင်းနှင့်ဦးပါတော်အမှု၊ဦးသိန်းလှပားနှစ်နှင့်ဒေါညညုံအမှုတို့ကိုဤညွန်သည် အော်ယုံနှယုံဤအကြောင်းချင်းရာအပေါ်တွင်တည်တော်ရေချမှတ်ခဲ့သောအမိမ့်မှာအလုံအလုံမှားယွင်းပြီးတရားမျှတမှုကင်းမဲ့သောမတွေ့ရသည့်အတွက်ပြီတော်စုတရားလွတ်တော်ချုပ်ကဝင်ရောက်စွက်ဖက်မှုပြုခြင်းသည်နိုင်ငံတည်ဟုမဆိုနိုင်ပေထို့ကြောင့်ပြီတော်စုတရားလွတ်တော်ချုပ်ဤစီရင်ချက်နှင့်ဒီဂရီသည်နိုင်ငံတည်ဟုမဆိုသာသည့်ဖြင့်ဈာနာလျက်ရှိသောပြဒနာကို ဟုတ်ပါအတိုင်းပြဆိုလိုက်သည်အေယာဝတီတိုင်းဒေသကြီးတရားရုံနှင့်အေယာဝတီတိုင်းဒေသကြီးတရားလွှတ်တော်တို့ကတရားလိုနှင့်တရားပြိုင်တို့သည်ခိုးဖလာဝါတောက်ရေတန်းစရုပ်လုပ်ငန်းကိုအစွန်းစက်လုပ်ငန်းအဖြစ်လုံခြုံခဲကြကြောင်းထတဲ့ဘောတဲ့ကောက်ယူစုံပြတ်ထားခြင်းကိုပြည်ထောင်စုတရားလွှတ်တော်ချုပ်ကအယူခံမှုတွင်ဝင်ရောက်ဆွဲဖက်ပေးပြခြင်းမှဥပဒေနှင့်ညီညိုးမှုမရှိကြောင်း အယူကံတရားပြိုင်ဤရှိနေကမူလယုံဤပဏာမဒီဂရီတွင်အဆုဝင်တို့ဤအချိုးအစားကိုတတ်မှတ်ပေးခြင်းမရှိသဖြင့်တရားမကျင်ထုံအမိတ်20၊နေဥပရေ15နှင့်ညီညွတ်မှုမရှိသဖြင့်မာယွင်းကြောင့်တင်ပြထားသည်အေယဝရီတိုင်းဌာကြီးတရားယုံဤပဏာမဒီဂရီမှတရားမပေါင်းစံအမှတ်63ဖြင့်အောက်ပါအတိုင်းချမှတ်ထားသည် ကေ flower, said, ာဖလာဝ e ါအစ en ja e ုဆက်တောက်ရည်တန်းဆက်ယုံလုပ်ငန်းကို၂၀၁၉ခုနှစ်တလ31ရက်နေ့တွင်ပြတ်သိမ်းကြောင်းကြေညာ၍တရလိုနှင့်တရပြိုင်အစုဝင်တို့သည်မိမိတို့ထည့်ဝင်ထားသောမာတီငွေများအချို့အတိုင်းစီရင်ရှင်းလင်းခွဲဝေရယူကြစေရန်တနမာဒီဂရီချမှတ်လိုက်သည်။ကောဖလာဝါအစုဆက်တောက်ရည်တန်းဆက်ယုံလုပ်ငန်း၏အပြည့်တက်အကျိုးအမြတ်များကို အဆုဆဲဝင်များကမာတီထဲဝင်ထားသည့်မာတီထဲဝင်၍အချူအစားအတိုင်းခွဲဝေရယူစေရမည်တရားမကျဉ်ထုံးဥပဒေအမိန့်20နေဥပဒေ25တွင်အဆုဆဲလုံငန်းတို့ခုကိုဖြတ်တိန်ပေးစေရန်ဒိုမဟုတ်အဆုဆဲလုံငန်းဤစီရင်ကိုကောက်ယူရှင်းလင်းပေးစေရန်ဆွဲဆိုတော်အမှုတွင်အဆုဆဲများညီတိအချူဖြင့်ရရှိတိုက်ကြောင်းဆုံးဖြတ်၍ ဤတိ nei ၌ဖြတ်သိမ်းចောင်းពោပြပြီးសិရင်းများកောက်ယူရန်នេះအခြားဆောင်ရွက်ရန်ရှိသည်တို့ကိုဆောင်ရွက်ရန်အမိန့်ချမှတ်ရမည်ဟုပြဋ္ဌာန်းထားသည်បណាមា ಡಿ ဂ ሪ ပုံစံမှတិយမាចិនထုံး ዑ រេနောက်ဆက်တွဲការជីပုံစံအမှတ်69ဖြစ်သည် AIR 1963 SC 6165တွင် အဆုဆက်လုံကံအဥပရိပုံးမ53အရလိုအပ်သည့်လို့တမပေးပဲအဆုဆက်လုံကံကိုဖြတ်သိမ်းရန်ဆွေးဆွသောအမှုတွင်ဒီဂရီချမှတ်သည့်နေမှာဆ၍အဆုဆက်လုံကံဖြတ်သိမ်းလိုက်ကြောင်းဒီဂရီတွင်ညညာရမည်ဟုထုံးဖွဲ့သည်မူလားမှုသည်အဆုဆက်လုံကံအဥပရိပုံးမ53အရ노တိစာပေးပို့ခြင်းမရှိပဲအဆုဆက်လုံကံကို ဖြတ်သိမ်း၍သယင်းရှင်းလင်းခွဲဝေပေးစီလိုမှုဖြစ်သောကြောင့်မူလာယုံကဒီဂရီချမှတ်သည့်နေမှာအစာပြုတ်၍အစူးဆက်လုပ်ငန်းကိုဖြတ်သိမ်းကြောင်း၊ဂျင်ညာရန်ဖြစ်ပါလျက်မူလာယုံကပဏာမဒီဂရီတွင်တရလိုကအစူးဆက်လုပ်ကံခြင်းမပြုတော့သည့်နှောင်းရှိခုနှစ်တလ31ရက်နေမှာဆာ၍အစူးဆက်လုပ်ငန်းကိုဖြတ်သိမ်းကြောင်း၊ဂျင်ညာခဲ့ခြင်းဒီ၎င်းပဏာမဒီဂရီကို အမှတ်အားသည့်ပုံစံဖြင့်ခြားမှတ်ရန်ဖြစ်ပါလျက်တရားမပုံစံအမှတ်63ဖြင့်ခြားမှတ်ခဲ့ခြင်းသည်၎င်းနိလံမကြမှုဖြစ်ကြောင်းတွေ့ရှိရသည်တရားမကျင့်ထုံးဥပဒေပုံမှ99တွင်အမှုဤအည်အသွေးကိုဖြစ်စေတရားရုံဤစီရင်ပိုင်ခွင့်အာဏာကိုဖြစ်စေထိဂိုက်ခြင်းမရှိသောမာယွင်မှုဒုမဟုတ်ချွေရွင်မှုဒုမဟုတ်နိလံမကြမှုကိုအကြောင်းပြု၍ ဤတိဒီဂရီကိုမျှအယူခံမှုတွင်ပဲ့ပြက်ခြင်းဒုမဟုတ်အကြီးအကျယ်ပြောင်းလဲခြင်းမပြုရဟုပြဋ္ဌာန်းထားသည်ထို့ကြောင့်အီယမှုတွင်မူလယုံဤပဏာမဒီဂရီသည်အမှုဤအည်အသွေးကိုယ်တော်၎င်းစီရင်ပိုင်ခွင့်အာဏာကိုယ်တော်၎င်းထိ kait ခြင်းမရှိသောနိလမ်မချမှုဖြစ်သောကြောင့်ယင်းပဏာမဒီဂရီခြားမှတ်သည့်ပုံစံမှားယွင်းမှုကိုအကြောင်းပြု၍ မူလာယုံနှင့်ပထမအယူကံယုံတို့တတဲ့ဘောရဲချမှတ်ခဲ့သည့်ပြဏမဒီဂရီကိုပြောင်းလဲပဖြဲ့ရန်အကြောင်းမရှိကြ။အမှုဤအီရသွေးကိုထိဂိုင်းမှုမရှိပါကယင်းပုံမှ99အရကုစား၍ရသည်။ဒေါ်လင်းအာလန်နှင့်ဒေါ်တန်းလှပါးကအမှုကိုကြည့်ပါ။ထို့ကြောင့်ဤရသွေးယူကံမှုကိုဇေယိန်းနေတကွာခွင့်ပြုပြီး ပြာဇုတရားလွတော်ကျုပ်ဤစီရင်ချက်နှင့်ဒီဂရီကိုပယ်ပြတ်ကအေယဝရီတိုင်းဒေတာကြီးတရားယုံနှင့်အေယဝရီတိုင်းဒေတာကြီးတရားလွတော်တို့ဤစီရင်ချက်နှင့်ပဏာမဒီဂရီကိုပြန်လည်အတည်ပြုလိုက်သည်မူလတိုင်းဒေတာကြီးတရားယုံသည်တရားမကျင်ထုံးဥရေပုံမှ153မြင်းဆောင်152အရကဏာမဒီဂရီကိုတတ်မှတ်ထားသောပုံစံဖြင့် ပြင်းစင်ရေးဆွဲရန်အစူဆက်လုပ်ငန်းဖြတ်တိန်တိနေရကိုဒီဂရီချမှတ်သည့်နေဆွဲဖြင့်ဒီဂရီတွင်ကြီးညာရန်ညွှန်ကြားလိုက်သည်ရှေ့နေစရိတ်16000သတ်မှတ်သည်